Hey, we will learn how to draw a picture today. If you like this video, subscribe and click the notification bell now for your all know and watch my new video. Thank you. Okay, let's start. Okay, alo ming la wa. Chano ru di ne sao ya di ji ge cha re che ing li. Da pung so ji ja ya ao. Okay, padama so chano ru. ยีเกยจิมานิยองยียีกลีซวยมาဖြစ်တဲ့အတွက်ကြောင့်မို့အဝါရောင်ကိုပထမဆုံးဆွဲထားတာဖြစ်ပါတယ်အဝါရောင်ရဲ့အလေကောင်းမှာအဖြူရောင်နေလုံးยียีกลีကိုဆွဲမယ်ပြီးရင် ဟုတ်ပြီကျွန်တော်တို့အင်္ဂလိပ်တလုံးဆွဲကြည့်ကြရအောင်အင်္ဂလိပ်ကိုနှင်းတွေရေခဲတွေကြပြီးဖုံးနေတဲ့ပုံစံကလေးဆွဲမှဖြစ်တဲ့အတွက်ကြောင့်မို့အောက်ခံအပြာရောင်ထားပြီးအပေါ်ကနေပြီးတော့ရေခဲအဖြူရောင်ဆွဲပေးကြမှဖြစ်ပါတယ် ရေခဲပြင်ရှုခင်းဆွဲမှဖြစ်တဲ့အတွက်ကြောင့်မို့အပြာရောင်ကိုဦးစားပေးပြီးတော့သုံးနာတာဖြစ်ပါတယ်။ဟုတ်ပြီအခုဆိုရင်အောက်ခံ အပြာရောင်ရပြီးဖြစ်ပါတယ်အင်္ဂလိပ်ရဲ့ဘေးနံရံပြေကိုတော့အမဲရောင်နဲ့ထပ်ဆွဲပြီးတော့အိမ်ခေါင်မိုးကိုတော့ကျွန်တော်တို့အဖြူရောင်နဲ့ဆွဲပေးမယ်ဟုတ်ပြီရေခဲပြင်ကိုတော့ဆေးအဖြူရောင်နဲ့ပဲဆွဲသွားပေးမှဖြစ်ပါတယ် ဟုတ်ပြီအင်ခေါင်မိုးပေါ်မှာရေခဲတွေစုပုံနေတဲ့ပုံစံဖြစ်တဲ့အတွက်ကြောင့်မို့အဖြူရောင်ကိုပဲသုံးပြီးတော့ဆွဲပေးကြမှာဖြစ်ပါတယ်
ဟုတ်ပြီအိမ်မှာအိမ်ရဲ့ဂရင်းဘောက်ကနေပြီးတော့အိမ်ထဲမှာမိထွန်းထားတဲ့အရောင်ကလေးလင်းနေတဲ့ပုံစံကလေးဖြစ်အောင်အနီနဲ့အဝါကိုရောပြီးတော့ဆွဲပေးကြမှာဖြစ်ပါတယ် ဘီကျွန်တော်တို့အိမ်ပင်နာမှာတစ်ပင်တစ်ပင်နှစ်ပင်လောက်ဆွဲပြကြရအောင်တစ်ပင်ကိုရေခဲအေးနေတဲ့အချိန်မှာအရွက်တွေဝါပြီးအရွက်တွေခြောက်တဲ့အရွက်ပုံစံမျိုးဖြစ်အောင်အဝါ အဖြူအနီရောင်နဲ့ရောပြီးတော့ဆွဲထားပေးတာဖြစ်တယ်ပြီးမှကျွန်တော်တို့တရွက်တည်းရဲ့အပေါ်မှာရေခဲတွေတင်ကြန်နေတဲ့ပုံစံဖြစ်အောင်ဆွဲပေးမှဖြစ်တဲ့အတွက်ကြောင့်မို့အပေါ်ကနေပြီးတော့ဆေးအဖြူနဲ့ထပ်ဆွဲပေးမှဖြစ်ပါတယ်ဟုတ်ပြီအနောက်ဘက်ကသစ်တော်တန်းကိုလည်း ဟုတ်ပြီတရွက်တွေပေါ်မှာရေခဲတင်ကြန်နေတဲ့ပုံစံဖြစ်အောင်တရွက်တွေအပေါ်ကနေပြီးတော့အဖြူရောင်အဖြူဆေးရောင်နဲ့ထပ်ဆွဲပေးတာဖြစ်ပါတယ်ဟုတ်ပြီကျွန်တော်တို့အခုအနောက်တော်တန်းကိုလည်းရေခဲဖုံးနေတဲ့ပုံစံဖြစ်အောင်ဆေးအဖြူရောင်ကိုပဲအသုံးပြုရတာဖြစ်တယ် ဟုတ်ပြီရေချောင်းရဲ့ကန်နဖူးမှာတစ်ပင်ကလေးခြုံကလေးပုံစံမျိုးဆွဲပေးကြရအောင်တစ်ကိုင်းကလေးတွေဆွဲပြီးတော့အပေါ်ကနေပြီးတော့အပြာရောင်အပြာရောင်အပေါ်မှာရေခဲပုံစံဖြစ်အောင်အဖြူရောင်ထပ်ဆွဲပေးမှဖြစ်ပါတယ် ဒီပကြီကားကိုလည်းအခုမှစပြီးလေ့လာသင်ယူဆွေးနေကြတဲ့ညီကောင်မတွေအတွက်အလွယ်ကူဆုံးဖြစ်အောင်ဆွဲပြရတာဖြစ်ပါတယ်ဒါလေးကိုကြည့်ပြီးတော့စိတ်ရှိလက်ရှိနဲ့ဆွဲကြည့်ကြပါလို့ပြောချင်ပါတယ် ဒီပကြီကားမှာလည်းဆေးရောင်ကိုမြန်းများဆဆသုံးစရာမလိုပါဘူးအဓိကအဖြူရောင်နဲ့အပြာရောင်ကိုပဲဦးစားပေးပြီးဆွဲထားပေးတာဖြစ်ပါတယ်စိတ်ရှည်လက်ရှည်နဲ့လိုက်ပြီးတော့ဆွဲကြည့်ကြပါပကြီဝန္ဒနာရှင်တွေအားလုံးတူတဲ့
Aum yin java zilu, sumungang, taong pila yabare. Alo, cham yin java zilu.